မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ23ရက်နေ့အတန်လွင်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ 926 မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ဒဝဲမြို့နာကစစ်ပေးရှောင်တွေအတွက်အနှွေးတယ်တွေပေးဖို့ကိုစစ်ကောင်စီကပိတ်ပင်ထားပါတယ်။ကရင်နှစ်တစ်ကူနေ့မှာအရက်သားတယောက်စစ်ကောင်စီရဲ့လက်နက်ကြီးကြီးထိမှန်ပြီးတော့တေဆုံသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ပင်လုံမြို့အနောက်ဘက်ချမ်းတောင်ကျောမှာတက်ဆွဲထားတဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA တပ်တွေကိုစုပ်ပေးဖို့စစ်ကောင်စီကတောင်းဆိုထားချက်ကို SSPP ကဘလို့တုံ့ပြန်ပါသလဲ။စစ်ကောင်စီရဲ့အသင်းဖွဲ့ဥရေပြင်ဆင်ချက်ကြောင့်ပရာဟိတအဖွဲ့စီတွေဘာတွေရင်ဆိုင်နေရပါတယ်ဆိုတာနဲ့စစ်တပ်အကြင်ကျင်းခံခဲ့ရတဲ့မုံကိုဒေသခံတွေကလက်နက်ကင်ဖွဲ့စည်းတွေကိုဘာတွေတောင်းဆိုလိုက်ပါတယ်ဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုံကနေတင်ဆက်ထားပါတယ်။တနင်္လာရီတိုင်းဒေသကြီးထဝယ်မြို့နယ်ရှေ့တောနယ်ဒေသရှိစစ်ဆောင်ပြည်သူတွေအတွက်အနှွေးထယ်ဝယ်ယူတည်ဆောင်ပို့ပေးတာကိုစစ်ကောင်စီကကန့်တတားမြစ်ထားတယ်လို့ဒေသခံတွေကပြောပါတယ်စစ်ပေးဆောင်တဲ့နယ်မြေခံကာကွယ်ရေးတပ်ဖွဲ့တွေကိုကူညီထောက်ပံ့မှုမပေးနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စစ်ကောင်စီကပြီးခဲ့တဲ့လကအရှိတောနယ်ဒေသဘက်စံနယ်ရိတ်ခါ6တဲယူခွင့်ပိတ်ထားတာဖြစ်ပြီးအခုဆောင်းကာလမှာတော့အနှွေးထယ်တည်ဆောင်ခွင့်ကိုပါထပ်မံပိတ်ပင်လာတာဖြစ်ပါတယ်လက်ရှိမှာတော့ဆန်စီစားတွေဆေးဝါးတွေအနှွေးထည်တွေပေးမတည်တဲ့အပြင်တည်ဆောင်လာတာကိုတွေ့ရင်လည်းတာငွေသိန်းကနန်းပေးရတဲ့အတွက်စစ်ကောင်စီကရွေချက်ရှိရှိနဲ့လှုပ်တာလို့ဒေတာခန်တွေက KIC ကိုပြောပါတယ်အနှွေးထည်နဲ့စားနပ်ရိက္ခာတွေတည်ယူပို့ဆောင်ထားတာကိုပိတ်ပင်ထားတဲ့အတွက်ကြောင့်စစ်ဆောင်ပြည်သူတွေစားနပ်ရိက္ခာမလုံလောက်မှုအပြင်လက်ရှိဆောင်းရည်ရဲ့အေးတန်ကြောင့်နေမကောင်းတဲ့သူတွေတိုးများလာနေတယ်လို့စစ်ဆောင်ကူညီနေသူတွေကပြောပါတယ်ကရင်နှစ်တကူနေ့မှာကရင်ပြည်နယ်ကွန်ကရစ်မြို့နယ်ထဲမှာစစ်ကောင်စီတပ်ရဲ့စစ်ရေးလှုပ်ရှားမှုလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်ကွန်ကရစ်ဒေသခံတယောက်ဟာလက်နက်ကြီးကြီးစားထိမှန်ပြီးတော့တေဆုံသွားခဲ့တယ်လို့ဒေသခံတွေက KIC သတင်းဌာနကိုပြောပါရယ်။ပြည်သူလာဆန်တရနေ့ဒီဇင်ဘာလ22ရက်နေ့မှာကြာရောက်တဲ့ကရင်နှစ်တကူနေ့ကိုစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကငြိမ်းချမ်းရေးတဝန်လွှာပေးပို့ခဲ့ပေမဲ့ကွင်းပြင်မှာတော့ကရင်နှစ်တကူကျင်းပနေတဲ့ကြေးရွာတွေဘက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာဖြစ်ပါတယ်။ငင်းငယ်ရင်ရရှိဖို့ဟာအဓိကလိုအပ်ချက်ဖြစ်ကြောင်းအာနာသိန်းစစ်ကောင်းဆောင်ကတဝန်လွာထဲမှာပြောကြားထားပေမဲ့တစ်ဖက်မှာတော့လက်နက်ကြီးတွေတိုက်လေရင်တွေနဲ့ဘုံကျင်းနေတာကြောင့်အပြောနဲ့လောက်ရက်ကမညီဘူးလို့ KNU အုပ်ချုပ်နယ်မြေတဲကကရင်နှစ်တကူနှစ်ပွဲတော်ကျင်းပတဲ့ပွဲဖြစ်မြောက်ရေးကော်မတီဝင်တယောက်က KIC ကိုပြောပါတယ်။ KNU ဒူပလာယာခိုင်တပ်မဟာ6နယ်မြေဖြစ်တဲ့ကွန်ကရစ်မြို့နယ်ထဲမှာပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကစပြီးဒီနေ့အချိန်ထိ KNLA ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားမှာတိုက်ပွဲတွေပိုပြီးတော့ပြင်းထန်လာခဲ့ပါတယ်။စစ်ကောင်စီတပ်ကကွန်ကရစ်မြို့နားမှာရှိတဲ့ကျေးရွာတွေတဲကိုလက်နက်ကြီးနဲ့ပစ်ခတ်တာတွေ၊လေကြောင်းကနေတိုက်ခိုက်မှုတွေကိုနေ့စဉ်ဆိုသလိုပြုလုပ်နေတာဖြစ်ပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှု၊လေကြောင်းတိုက်ခိုက်မှုတွေကြောင့်ကွန်ကရစ်မြို့အနီးမှာရှိတဲ့ကျေးရွာတွေတဲကနေအများအပြားထိခိုက်ပျက်စီးသွားခဲ့ပြီးဒေသခံတချို့လည်းထိခိုက်ဒဏ်ရာရရှိတာတွေရှိခဲ့တာကြောင့်အများစုကဘေးလွတ်မဲ့ကျေးရွာတွေဘက်ကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါတယ်ရှင်ဂရင်းနီအမျိုးသားတိုးတက်ရေးပါတီထိန်းချုပ်နယ်မြေထဲကစစ်ပေးဒုက္ခတဲ့စခန်းတစ်ခုမှာရှိတဲ့အမျိုးသမီးတွေအတွက်တစ်ဖက်တလန်းကနေဝင်ငွေရရှိစေဖို့ကရားရိုးရာဝတ်စုံရက်လုံနီးတင်နန်းကိုတင်ကြားပေးနေပါတယ်ဂရင်းနီအမျိုးသားကောလိပ် KNNC ဒုတိယနှစ်ကျောင်းသူ9ဦးကနေလာရောက်တင်ကြားပေးတာဖြစ်ပြီးကျောင်းမှာပြုလုပ်ရတဲ့ project အရလာရောက်တင်ကြားပေးတာဖြစ်တယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ3ရက်နေ့ကစတင်တင်ကြားပေးတာဖြစ်ပြီးသုံးလာတာတင်ကြပို့ချပေးရမယ်လို့လည်းဆိုပါရယ်တင်နန်းကိုလာရောက်တင်ယူနေတဲ့ဆေးမီဖောကတော့အရင်ကရိုးရာဝတ်စုံရက်လုံနှီးတွေကိုမလုပ်တတ်တဲ့အတွက်တင်ယူရအခက်ခဲရှိပေမဲ့ဒီတင်နန်းအတွင်းရအောင်တင်ယူပြီးတခြားသူတွေကိုလည်းပြန်လည်မျှဝေပေးရမယ်လို့ဆိုပါရယ်လူရည် 2,000 ကျော်ရှိနေတဲ့အဲ့ဒီစစ်ပေးဆောင်ဒုက္ခတဲ့စခန်းမှာစိတ်ပါဝင်စားသူတွေထဲကအမျိုးသမီး15ဦးကိုရွေးချယ်တင်ကြပေးနေတာဖြစ်တယ်လို့လည်းသိရပါရယ်တင်နန်းကနေလက်ရှိအချိန်ထိအမျိုးသားအမျိုးသမီးဝယ်ကရရွရအင်ဂျီတွေလွယ်အိတ်တွေရက်လုတ်တတ်နေပြီလို့လည်းတင်နန်းသူတွေကပြောပါတယ်ရက်လုတ်ထားတဲ့အဝတ်ထည်တွေကနေဝင်ငွေရဖို့
ပြန်လည်ရောင်းချရမှာခက်ခဲရှိခဲ့ရင်တခြားနိုင်ငံကိုရောက်ရှိနေပြီဖြစ်တဲ့ဂရင်းနီရိုးရာဝတ်စုံချင်းမြတ်နိုးတူတွေဝယ်ယူချင်သူတွေနဲ့ချိတ်ဆက်ပေးရဖို့လည်းရှိတယ်လို့လည်းသိရပါဗျ။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်တောင်ပိုင်းပင်လုံမြို့နယ်ထဲမှာရှိတဲ့တပ်တွေကိုစုခွာခိုင်းတဲ့စစ်ကောင်စီရဲ့တောင်းဆိုမှုကိုတော့လက်မခံနိုင်ဘူးလို့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA ကတုံ့ပြန်ပြောဆိုထားပါတယ်။ SSPP SSA ဘက်ကတုံ့ပြန်ပြောဆိုထားတဲ့သတင်းအပြည့်စုံကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောင်နောက်ကမေးမြန်းထားပြီးနန်းဆိုင်ဖူးကတင်ဆက်ထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ19ရက်နေ့ကစစ်ကောင်စီရဲ့စစ်ဖက်ရေးရလုံခြုံရေးတပ်ဖွဲ့ဆိုင်ရာဖားကရှမ်းပြည်တောင်ပိုင်းပင်လုံမြို့နောက်ဖက်စနင်းဖောင်းဆိုင်ဒေသမှာနယ်မြေရှင်းလင်းရေးနဲ့မူရစ်စေဝါတိုက်ဖြတ်ရေးလှုပ်ဆောင်မဲ့ကြောင်းပြချက်နဲ့ SSPP တပ်တွေတက်ဆုပ်ပေးဖို့စာပို့အကြောင်းကြားလာခဲ့တာဖြစ်ပါတယ်အဲ့ဒီလိုမူရစ်စေဝါတိုက်ဖြတ်ရေးကိုကြောင်းပြပြီးရှမ်းပြည်တိုးတက်ရေးပါတီ SSPP တပ်တွေကိုပင်လုံမြို့အနောက်ဖက်စနင်းဖောင်းဆိုင်ဒေသကစုပ်ပေးဖို့စစ်ကောင်စီရဲ့တောင်းဆိုမှုအပေါ် SSPP ကလက်မခံနိုင်တဲ့အကြောင်းပြောဆိုတုံ့ပြန်ထားပါတယ်စစ်ကောင်စီရဲ့ဆိုင်းရဖားကနေတဆင့်တက်ဆုပ်ပေးဖို့စာပို့အကြောင်းကြားတောင်းဆိုမှုတွေဟာနှိစနစ်မကျကြောင်းနဲ့ SSPP တပ်ဖွဲ့အနေနဲ့လည်းအတိအမတ်မပြုတဲ့အကြောင်းတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဒုတိယပုံမှုကြီးစိုက်စုကအခုလိုပြောဆိုထားပါတယ်။ကောင်စီနဲ့လည်းเขาไม่เปลี่ยนตั้งการเขาเตรียมยึดมาผมจะตั้งการโซโบชนยาก็ကျွန်တော်တို့တပ်စဖို့ခွလန်တဆာယာဖားကနေတဆင်းစာတုံနဲ့ပဲတစိတ်သုံးမရှိလက်မမရှိပဲပုတ်လာတာစနင်းဘက်မှာဘိန်းခင်းတွေရှိနေလို့ဘိန်းခင်းတွေကိုဖျက်ဆီးဖို့အကြောင်းပြပြီးမူရင်စေပါတိုက်ဖြတ်ရေးကိုလုံမာမှုကျွန်တော်တို့ကိုတပ်ဆုပ်ခံရတာပေါ့အရင်က RCSS တွေရှိပါတယ်ဒါပေမဲ့အခုလိုမျိုးစစ်စင်ရေးတွေဘာတွေရှိတယ်ဆိုတာမကြားဘူးအခုကြမှာဟိုအကြောင်းပြတည်းအကြောင်းပြပြီးတော့ SSPP တပ်စဖို့ပြောဆိုတာတွေတော့ဒီနယ်မြေထဲမှာ SSPP ကိုမရှိစေချင်လို့လားဆိုတာကိုကျွန်တော်တို့လည်းစဉ်းစားမိတယ်ဒါပေမဲ့ဒီကိစ္စမှာကျွန်တော်တို့ကအတိအမှန်မပြုတ်ဘူးသူတို့စာရေးလာတာကလည်းနီးစနစ်မကြောက်လေစစ်ကောင်စီတပ်ဖွဲ့ဟာမူရစ်စေဝါတိုက်ဖြတ်ရေးအကြောင်းပြပြီးတော့စနင်းနဲ့ဖောင်းဆိုင်ဒေသအတွင်းကနယ်မြေစိုးမိုးရေးလှုပ်ဆောင်ဖို့ကြိုးစားနေတာဖြစ်ပြီးအဲ့ဒီနယ်မြေအတွင်းအာဏာသိမ်းမှုမဖြစ်ခင်ကတည်းကဒေသခံတွေပိန်ဆိုင်ပြိုးမှုတွေရှိနေတယ်လို့ SSPP ကပြောဆိုထားပါတယ်စစ်ကောင်စီရဲ့တောင်းဆိုချက်နဲ့ပတ်သက်ပြီးတော့တစုံတရာတုံ့ပြန်ဖို့မရှိတဲ့ကြောင့်လဲ SSPP ပြောခွင့်ရဒုတိယပုံမူကြီးဆိုင်စုကအခုလိုပြောဆိုထားပါတယ်သူတို့ဘက်ပေးပို့လာတဲ့စာကလည်းမှမရှိတစိတ်တုံးလည်းမရှိမို့ကျွန်တော်တို့ဘက်ကလည်းဘာမှတုံ့ပြန်တာမရှိဘူးသူတို့ဘက်ကစစ်ရေးနဲ့ဝင်လာမယ်ဆိုရင်ထိတွေ့တိုက်ပွဲတွေကပြင်းမှာပဲကျွန်တော်တို့အနေနဲ့ဆုတ်ခွာဖို့ဆိုတာမဖြစ်နိုင်ပါဘူးအခုချိန်ထိလည်းသူတို့နဲ့ကျွန်တော်တို့ကြားမှာဘာဆိုပါမှညှိနှိုင်းမှုလည်းမရှိနေဘူးပြီးခဲ့တဲ့2021ခုနှစ်စွန်လအတွင်းမှာ SSPP SSA ပါဝင်တဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေဟာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS တပ်ကိုရှမ်းပြည်မြောက်ပိုင်းမှတိုက်ခိုက်ခဲ့ပြီး RCSS တပ်စိုးမိုးခဲ့တဲ့ပင်လုံမြို့အနောက်ဖက်စနင်းဒေသအထိနယ်မြေစိုးမိုးမှုတွေတိုးချဲ့လှုပ်ဆောင်လာခဲ့ပါတယ်။အဲ့ဒီလိုလှုပ်ဆောင်လာခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်တွေဟာ SSPP SSA တပ်တွေပြန်ဆုပ်ဖို့အကြိမ်ကြိမ်တောင်းဆိုမှုလုပ်ခဲ့တယ်လို့စစ်အင်အားဖြည့်တင်းချင်းချောက်မှုလည်းလှုပ်ဆောင်လာခဲ့ပါတယ်စစ်ကောင်စီကအတည်ပြုပြတ်ထန်းလိုက်တဲ့အသင်းဖွဲ့မှတ်ပုံတင်ဥပဒေဟာပြည်သူတွေကိုလွတ်လပ်စွာကူညီဆောင်ရွက်ဖို့အဟန့်တာဖြစ်စေတဲ့အတွက်ပရာဟိတအဖွဲ့တွေရပ်နားလာတာတွေရှိတယ်လို့ဆိုပါတယ်အပြည့်အစုံကိုတော့လွတ်လပ်သုံးမှွန်သတင်းအေဂျင်စီကမီဒီစီယာသတင်းပေးပို့ထားပါတယ်အသင်းဖွဲ့မှတ်ပုံတင်ခြင်းဥပဒေကိုအော်တိုဘာလကောင်ပိုင်းမှာစစ်ကောင်စီဘက်ကပြတ်ထန်ပြီးနောက်ပိုင်းမမီနယ်အတွင်းကပရာဟိတအဖွဲ့တွေကိုစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာတွေကခေါ်ယူအသိပေးတာတွေလှုပ်ဆောင်လာတာရှိတယ်လို့မော်လမြိုင်ပရာဟိတအဖွဲ့ဝင်တွေကပြောပါတယ်။ဟိုမတ်ပုတ်နေရတဲ့အသင်းဖွဲ့တွေကတော့ပြဿနာမရှိနေပေမဲ့အခုမှမတ်ပုတ်နေစားလုံးမဲ့အသင်းတွေအနေနဲ့ကတော့ပြဿနာရှိလာနိုင်တဲ့အနေအထားမျိုးတွေရှိလာတယ်။နောက်တစ်ချက်ကအခုချိန်ကြီးကျွန်တော်တို့ဤဥပဒေမထွက်သေးတဲ့အထက်မတ်ပုတ်နေရဲ့ဒီဆက်ချကိုအခုတင်ရမလားမတင်ရမလားဆိုတာကိုအခုချိန်ကြီးဟိုထုတ်ပြန်လာခြင်းမရှိသေးဘူးနီးပရီမထွက်သေးတဲ့အတွက်အသင်းအစ်စ်တွေအနေနဲ့တော်တော်လေးကိုခက်ခက်ခဲပြဿနာတွေရှိနေနေတာမှရှိရပြ
အခုလိုတင်ကြလိုက်တဲ့ဥပဒေထဲမှာအသေးအဖွဲ့စီတွေအနေနဲ့ပြည်သူအစ်စ်စည်းရင်ဂိုင်ခတ်ထားဖို့နဲ့စစ်ကောင်စီအနေနဲ့အချိန်မီလာရောက်စစ်ဆင်မှုတွေပြုလုပ်လာနိုင်တယ်လို့ကလေးတငယ်ဆောက်ရှောက်ရေးပရိဟိတအဖွဲ့တာဝန်ရှိသူတို့ကဆိုပါတယ်ဥပဒေကစားချက်ကတော့အခုဆိုတော့စည်းရင်နဲ့စည်းရင်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အားလေးတစ်ခုပဲပို့လာတာပေါ့အခါတိုင်းနှစ်ဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့မှာရှိတဲ့ဗန္ဓာရေးနဲ့ပတ်သက်တဲ့စည်းရင်စည်းရင်ဂိုင်အဲ့ဥက္ကဋ္ဌအတွင်းမူအဲ့လူတွေရဲ့လက်မှတ်နဲ့ပဲပြီးသွားတာပေါ့နော်ဒီနှစ်မှာကတော့အဲစင်းငိုင်တက်တက်အစင်းငိုင်လက်မှတ်ရတဲ့လူကိုပဲကျွန်တော်တို့ကအဲရှာရမယ်ဆိုတော့ကျွန်တော်တို့မှာနည်းနည်းတော့စိတ်တော်ကတော့ရောက်တာပေါ့ဟိုစိတ်တော်ကရောက်တယ်ဆိုတာငွေကြီးပိုင်းတော့စိတ်တော်ကမရောက်ဘူးအဲ့စင်းငိုင်ကရောအဲတကယ်ရောရပါမလားပေါ့ဒီစင်းငိုင်ကိုကျွန်တော်တို့ကဘယ်လိုပေးရမလဲပေါ့ကျွန်တော်တို့ကတော့ပတ်စံပေးဖို့အတွက်ခက်ခဲရှိတယ်ပေါ့နော်ကျွန်တော်တို့ဒီစင်းရင်စစ်ဖို့အတွက်ကိုပတ်စံမပေးနိုင်ဘူးပတ်စံတူဖို့တုံးဖို့အတွက်ကိုတော့ခက်ခဲရှိနေတယ်အဲ့ဒါပြင်စစ်ကောင်စီအနေနဲ့ပြတ်ထန်လိုက်တဲ့အသင်းဖွဲ့ဆိုင်ရာဥပဒေထံမှာချောက်ချဲကာတမှုတွေများလာပြီးထောင်တန်းငွေတန်းတွေချမှတ်နိုင်တဲ့အတွက်အသင်းဖွဲ့အနေနဲ့လွတ်လပ်စွာရပ်တည်နိုင်ဖို့အကတတ်တွေဖြစ်လာပါတယ်။2014ဥပဒေမှာတော့အသင်းဖွဲ့ဖွဲ့စည်းတဲ့သူတွေအနေနဲ့မိမိတို့စန္ဒအလျောက်မှတ်ပုံတင်နိုင်ပြီးလွတ်လပ်စွာလှုပ်ရှားနိုင်တယ်လို့နိုင်ငံရေးလူမှုရေးလုပ်ငန်းတွေမှာလည်းပါဝင်လောက်ကိုင်းလာနိုင်ခဲ့ကြပါတယ်။တိုက်ပွဲတွေဖြစ်ပွားလာချိန်မှာလက်နက်ကြီးကြီးတွေကျေးရွာတွေတဲကိုကြားရောက်လာတဲ့အတွက်လက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့ကျေးရွာအနီးတစ်ဝိုက်မှာတိုက်ပွဲပေါ်ဆောင်တာမျိုးမလုပ်ကြဖို့မွန်ဂိုဒေသခံတွေကတောင်းဆိုလိုက်ပါတယ်။ဒီအကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရစုစည်းထားပါတယ်ရှင်။ကိုကန်တက်မလို့ MNDAA နဲ့အာနာသင်းစစ်တပ်တို့ကြားရှမ်းပြည်နယ်မြောက်ပိုင်းမူဆဲခရိုင်မွန်ဂိုမြို့နယ်မက်ကန်ကျေးရွာအုပ်စုဟိုပန်ကျေးရွာမှာဗုဒ္ဓဦးနေ့ကတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲအတွင်းဟိုပန်ကျေးရွာနာကဝင်းဆိုင်ကျေးရွာတဲကိုလက်နက်ကြီးကြီးချရောက်လာတဲ့အတွက်အခုလိုတောင်းဆိုရတာဖြစ်တယ်လို့မွန်ဂိုဒေသခံဝင်းဆိုင်ရွာသားတယောက်ကပြောပါတယ်။မနေ့ကဖြစ်သွားတဲ့ဟိုဖြစ်ပျက်ပေါ်ပေါ်မှာမူတည်ပြီးမှကျွန်တော်တို့နည်းနည်းဟိုပြောချင်တာနဲ့မြတ်တရားခံချင်တာဆိုတော့ဒီကျွန်တော်တို့ဖြစ်လာလို့ရှင်ရွာပေးမှာအခုတော့ရွာတိတ်ရွာနဲ့တိတ်မဝဲတဲ့နေရာပဲဖြစ်ဖြစ်လာတော့ကျွန်တော်တို့ဒီလက်နက်ကြီးတို့ချားဟာရတော့ဒီလိုဒီဒေတာခန်ဒီတွေ့ရရတွေ့ရကျွန်တော်ဒီတူလို့ဆိုအတွက်အရင်တော့ကြောက်ဟာစိုးရင်ဆရာရှိတာပေါ့ဒါပေမဲ့အဲ့ဒါကြောင့်ကျွန်တော်တို့ဖြစ်နိုင်လို့ရှိရင်ကြတော့ဒီကျွန်တော်တို့ဖွဲ့အားလုံးပေါ့နော်အဲရွာနာရွာပေးနာတွေတော့ကျွန်တော်တို့ရှောင်းနိုင်ကြတော့ရှောင်းပေးစေချင်တာပေါ့အဲ့ဒါတော့မိသားရက်ခံချင်တယ်ပါတဲ့ဒီဇင်ဘာလ21ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့တဲ့အခြေအနေတွေနဲ့လက်နက်ကြီးကြီးတွေရွာထဲကိုကြားရောက်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီးဝင်းဆိုင်ရွာသားကအခုလိုဆက်ပြောပါတယ်။မနေ့ကခဏတော့ဖြစ်တာပါ။မနေ့က12နိုင်ခွဲတနိုင်နီးပါးလောက်ကနေစဖြစ်တယ်။တနိုင်နီးပါးလောက်ပဲစနေ။တနိုင်နှစ်နိုင်နီးပါးလောက်ဆိုတော့ဟိုတနတ်တန်တော့မကြတော့ဘူးစပါ။ကျွန်တော်ဒီခိုပောင်ကျေးရွာဆိုတဲ့အဲ့တို့ရဲ့ဟိုအရင်တော့ကရွာဟောင်းနည်းနည်းအထက်မှာပေါ့။လက်နဲ့ကြီးတော့ရွာထဲမှာတော့ကြတော့ကြတယ်ဗျာ။ဟိုကအိမ်တွေတော့မထည့်ဘူး။အဲလူတွေရောဘာမှတော့မဖြစ်ပါဘူး။လက်ရှိအချိန်မှာတိုက်ပွဲညင်သွားပြီဖြစ်ပေမဲ့လည်းအနာသိစစ်တပ်ဖက်ကပြန်ဆုတ်သွားတာမရှိဘဲကျေးရွာအနီးနားမှာရှိနေသေးတယ်လို့ဒေသခံရွာသားတွေကပြောပါတယ်။ဒီနေ့အချိန်တွေတော့ဒီစစ်တပ်ဖက်ကလည်းကျွန်တော်တို့ရှိသေးတယ်။တခြားအဖွဲ့တွေတော့ဘယ်နာရောက်ဘယ်ရောက်သွားလဲတော့ကျွန်တော်တို့လည်းဒီတင်းအတိအကျတော့မသိဘူး။ဒါပေမဲ့ကျွန်တော်တို့ဒီတပ်မတော်ဖွဲ့စတော့ရှိသေးတယ်။မနေ့ကဖြစ်တဲ့ဒီအောက်နည်းနည်းအောက်ပိုင်းဖက်မှာပေါ့ဒီအဲစမာကျေးရွာဆိုတဲ့အဲရွာထိတ်နားတွေတို့နေနေကြတယ်။ရှမ်းပြည်နယ်မြောက်ပိုင်းမွန်ဂိုမြို့နယ်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့ကနေ13ရက်နေ့အထိနမ်ဆန်မြို့နယ်ကုန်းသာကျေးရွာမှာစစ်တပ်နဲ့တအံမျိုးသားလူမျိုးရေးတပ်မတော် TNLA တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပါဗျ။အဲ့ဒီတိုက်ပွဲအတွင်းစစ်တပ်ကလက်နက်ကြီးတွေနဲ့ကျေးရွာတဲကိုပစ်ခတ်ခဲ့တယ်လို့လီရင်နဲ့ပါဘုံကျဲတက်ခိုက်ခဲ့တဲ့အတွက်ဒေသခံတွေထွက်ပြေးတိမ်းရှောင်ခဲ့ရပြီးလူနေအိမ်တွေလည်းထိမှန်ပျက်စီးခဲ့ပါဗျ။ဒေသခံတွေထွက်ပြေးတိမ်းရှောင်ခဲ့ရတဲ့အပြင်လူနေအိမ်တွေပါထိမှန်ပျက်စီးခဲ့တဲ့အတွက်လက်နက်ကင်ဖွဲ့စည်းတွေအနေနဲ့ကျေးရွာအတွင်းနဲ့အနီနာဝင်းကျင်တွေမှာတိုက်ပွဲပေါ်ဆောင်တာတွေမလုပ်ကြဘူးတောင်းဆိုထားကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်